ဒီတိန်မင်းသားဝီလျံဟာ18နှစ်အတွင်းဒုတိယအကြိမ်အဖြစ်တန်ဇေးနီးယားကိုကြာတာရင်းနေကသွားရောက်ခဲ့ပါတယ်။အဲ့ဒီမှာတန်ဇေးနီးယားသမ္မတဂျူမဂန်ဖူလီနဲ့တွေ့ဆုံခဲ့ပြီးတိုးရိုင်းတိရစ္ဆာန်တွေရောင်းဝယ်ဖောက်ကားမှုကိုစန့်ကျင်တဲ့လှုပ်ရှားမှုမစတင်ခင်ပဲဆွဲဟယ်လီနှုတ်ဆက်မှုကိုသူနဲ့ဖလှယ်ခဲ့ကြပါတယ်။သမ္မတနဲ့ကောင်းကောင်းစကားပြောခဲ့ရတယ်။သူနဲ့တွေ့ရတဲ့အင်မတန်ကောင်းပြီးနှွေးထွေးစွာကြိုဆိုခဲ့ကြသလိုနှွေးထွေးတဲ့စကားပြောဆိုမှုတွေလည်းရှိခဲ့တယ်။တန်ဇီးနီးယားမှာရှိနေရတာတိတ်ကောင်းပါတယ်။ဒီမှာလွန်ခဲ့တဲ့18နှစ်ကရောက်ခဲ့ပြီးကျွန်တော်တတ်နိုင်သမျှဒီကလူတွေကိုရောလှပတဲ့ဒီနိုင်ငံရဲ့အလှတွေကိုရှေ့ဆက်ကြည့်သွားခြင်းနဲ့ဒီကိုပြန်လာရတာတကယ်ကိုဂုဏ်ယူပါတယ်။